အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောသမယ့်အကြောင်းအရာကတော့ဒီ step by step content writing ဘယ်လိုမျိုးရေးကြမလဲဆိုတော့ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရှေ့ video မှာတော့ကျွန်တော်တို့ဒီ content marketing strategy content marketing plan ကိုကျွန်တော်တို့အမြန်ဆုံးဘယ်လိုမျိုးလုပ်လို့ရမလဲဆိုတော့ဒီ video လေးကိုတင်ပေးခဲ့ပါတော့ဆိုတော့ဒီနေ့မှာတော့ကျွန်တော်တို့ content တစ်ခုကိုကျွန်တော်ဘယ်လိုမျိုးအဆင့်အဆင့်နဲ့ကျွန်တော်တို့ရေးလို့ရမလဲဆိုတော့တစ်ချက်ကျွန်တော်လုပ်ခဲ့တဲ့ဥစ္စာလေးကျွန်တော်ပြောသွားမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့မရေးခင်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ content တစ်ခုကိုကျွန်တော်မရေးခင်ကျွန်တော်ဘာကြီးပြင်ပြီးတော့စမ်းစစ်ဖို့လိုမလဲပေါ့နော်ဒါဒီအချက်တွေကကျွန်တော်ပြီးခဲ့တဲ့ video မှာလည်းကျွန်တော်ပြောထားပြီးသားပေါ့နော်ဒါပေမဲ့ကျွန်တော်ဒီထဲမှာပြန်ပြီးတော့ထည့်ပေးထားတယ်အဓိကကတော့ကျွန်တော်ဒီအချက်တွေကိုကျွန်တော်မမေ့စေချင်လို့ပေါ့နော်အဓိကကျွန်တော်တို့ content တစ်ခုကိုစပြီးတော့မရေးခင်ကျွန်တော်ဒီ brand အကြောင်းကိုကျွန်တော်တို့အကုန်သိထားဖို့လိုတယ်အဓိကအဖြစ်ဒီ brand ရဲ့ဒီ product ကကိုကင်ထားတဲ့ product ပေါ့နော်ဆိုတော့ကိုကင်ထားတဲ့ product ကဘယ်ဟာတွေကောင်းတာလဲဘယ်ဟာတွေမကောင်းလဲဘယ်လိုမျိုး features တွေကကောင်းတာလဲပေါ့နော်ဒီ brand ဒီ product ရဲ့အားသာချက်ကဘာဖြစ်မလဲဒီ product ကလူတွေကိုဘာတွေပြည်လည်သွားစေရလဲပေါ့နော်ဘယ်လိုမျိုး service တွေပေးနေရလဲလူတွေအခက်ခဲဒီ customer တွေရဲ့အခက်ခဲကိုဘယ်လိုမျိုးဖြည့်ရှင်းပေးနေရလဲပေါ့နော်ဒီ product ကဒီပစ္စည်းတစ်ခုကနေပြီးတော့ဒါကိုကျွန်တော်တို့သိထားဖို့လိုတယ်ပေါ့နော်အရင်ဆုံးကိုယ့်ရဲ့ product အကြောင်းကိုကျွန်တော်တို့အစအဆုံးကျွန်တော်နားလည်ထားဖို့လိုရယ်သိထားဖို့လိုရယ်ဖြစ်နိုင်မယ်ဆိုရင်အဲ့ product ပစ္စည်းကိုကိုယ်တိုင်သုံးဖို့တည်ဆိုရင်ပို့ပြီးတော့ကောင်းတယ်ဥပမာဖြင့်ခောက်ဆွဲ brand ကိုရေးမယ်ဆိုရင်ကိုယ်တိုင်ခောက်ဆွဲကိုစားကြည့်ဖို့လိုတယ်ဥပမာ cosmetic ဆိုရင်cosmetic အလျောက်ပေါ့နော်သုံးလို့မရတဲ့ဟာဆိုရင်တော့ထားလိုက်ပေါ့နော်ဒါပေမဲ့ဖြစ်နိုင်မယ်ဆိုရင်တော့သုံးထားဖို့ရဆိုရင်တော့ပို့ပြီးတော့အဆင်ပြေဘာလို့ဆိုတော့ဒီ product အကြောင်းကိုကိုယ်တိုင်က customer တယောက်လိုခံစားကြည့်တော့မှကိုဘာတွေကြိုက်တယ်ဘာတွေမကြိုက်ဘူးလဲဘာတွေသိကျင်လဲစသဖြင့်ကျွန်တော်တို့ဒါကြီးမြင်ရမှာပေါ့နော်ဆိုတော့ဒါဒီချက်ရှိမယ်နောက်တစ်ခုကကျွန်တော် research your product အဲ့တော့အဓိက agency မှာဆိုရင်ကျွန်တော်တို့ကဒီ client ဘက်ကနေပြီးတော့ကျွန်တော်တို့ information တွေပေးတယ်ပေါ့နော်ဒီ product နဲ့ပတ်သက်ပြီးတော့ information တွေပေးတယ်data တွေ share ပေးတယ်အဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ဒါနဲ့တင်မလုံလောက်ဖဲနဲ့ဒီအထက်ကျွန်တော်တို့ဘာတွေပိုသိအောင်မလဲဆိုတာကိုကျွန်တော် online ကနေပြီးတော့ research လုပ်တယ်ပေါ့နော်Google ကနေ research လုပ်မယ်ဒါမှမဟုတ်တခြားနေရာတွေဒီ website တွေဒါမှမဟုတ်လဲဒီ Facebook group တွေကနေပြီးတော့ကို brand နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီ client ပေးထားတဲ့ information အပြင်ပေါ့နော်နောက်ထပ်ကျွန်တော်တို့ဘာတွေသိနိုင်အောင်မလဲနောက်ကဒီ customer တွေဘာတွေပြောနေကြလဲဆိုတော့ကျွန်တော်တို့အရင်ဆုံး research လုပ်ဖို့လိုတယ်ပေါ့နော်အဲ့တော့အဓိက research လုပ်တဲ့အခါမှာ၃ခုလုပ်လို့ရတယ်ပေါ့နော်တစ်ချက် industry insight လို့ခေါ်တဲ့ဒီ industry မှာဘာတွေဖြစ်ပျက်နေလဲဆိုတော့ကိစ္စဥပဝါတွေကိုကျွန်တော်တို့ဒီပေါ့နော်သိထားဖို့လိုတယ်ပေါ့နော်နံပါတ်1အချက်က Google link လုပ်လို့ရတယ် Google link ကတော့ကျွန်တော်တို့သိပြီးတော့ဒီနောက်ဆုံးမှာပဲလုပ်စေချင်တယ်ပေါ့နော်အဓိကအားဖြင့်ပြိုင်ဘက်တွေကိုလေ့လာစေချင်တယ်ပြိုင်ဘက်တွေဘာတွေလုပ်နေလဲပြိုင်ဘက်တွေဒီ service တွေကဘာတွေကောင်းလဲဘာတွေဆိုးလဲပေါ့နော်ပြီးရင်သူ့ရဲ့ customer တွေရောသူ့ကိုဘယ်လိုမျိုး feedback ပေးနေလဲဆိုတော့ကျွန်တော်တို့နည်းနည်းလေ့လာကြည့်ဖို့လိုတယ်ပေါ့နော် Google link ကတော့ကျွန်တော်တို့ဘာလို့မလုပ်ထားရဲဆိုရင်ကျွန်တော်တို့တချို့ product တွေ Google link မှာရှာလို့မရဘူးလေနော် local brand တွေပါဆို Google မှာမရှိဘူးလေနော်အဲ့တော့သူတို့နဲ့ similar ဖြစ်တဲ့ product တွေပဲရှိတာဆိုတော့ကျွန်တော်တို့အရင်ကျွန်တော်ယူလို့မရမျိုးဖြစ်တယ်အဲ့အတွက်ကြောင့်ဒီအဓိက industry insight နဲ့ကျွန်တော်တို့ပြိုင်ဘက်တွေအကြောင်းတစ်ချက်ကျွန်တော်တို့လေ့လာကြည့်ဖို့လိုတယ်ပေါ့နော် research လုပ်ဖို့လိုတယ်နောက်တစ်ခုက brand owner voice ပေါ့နော်အဲ့တော့ brand owner voice ကတော့ဒီ brand ကသတ်မှတ်ထားတဲ့ဒီ brand owner voice ကိုကျွန်တော်တို့ follow လုပ်ဖို့လိုတယ်အဓိကဒီ content writer အနေနဲ့ကျွန်တော်တို့ brand owner voice ကို switch ပြီးတော့ဒီတစ်ခွန်းတစ်ခုအကူပြောင်းတွေကိုကျွန်တော်တို့သတိထားဖို့လိုပဲပေါ့နော်ဥပမာပဲဒီ KFC မှာရေးခဲ့တော့က brand voice owner voice ကတစ်မျိုးဒါမှမဟုတ်လဲကျွန်တော်တို့ကြောင်းတစ်ကြောင်းအတွက်ရေးမယ်ဆိုလဲကျွန်တော် brand owner voice ကတစ်မျိုးဖြစ်မှာပေါ့နော်အဲ့အတွက်ကြောင့်ဒီ brand owner voice ကိုရောလိုက်လို့မရဘူးအဲ့ဒါကိုကျွန်တော်တို့ဒီ writer အနေနဲ့သတိထားဖို့လိုတယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ customer အကြောင်းကိုကျွန်တော်တို့သိထားဖို့လိုပြီပေါ့နော် customer audience ပေါ့နော်ဒါတော့ကျွန်တော်တို့ဒီအသက်အရွယ်အပိုင်းခြားဘယ်လောက်ဖြစ်မလဲနောက်တစ်ခုက gender ပြီး location ဒါကြီးကကျွန်တော်တို့ရှေ့မှာလည်းပြောထားပြီးသားပေါ့နော်ကျွန်တော်ရှေ့မှာ content တစ်ခုမှလည်းပြောထားပြီးသားဒါကြီးကျွန်တော်ဒီ customer အကြောင်းကိုသိပါပဲ customer ဘယ်လိုမျိုး communicate လုပ်အောင်မလဲဆိုတော့ကျွန်တော်တို့သိမှာပေါ့နော်အဲ့တော့လူငယ်တွေကို target ထားတဲ့ product ဆိုရင်လူငယ်တွေနဲ့ပတ်သက်တဲ့trends တွေနဲ့ပတ်သက်တဲ့စကားလုံးတွေထည့်ပြီးပြောလို့ရတယ်ဒါပေမဲ့လူကြီးကို target ထားတဲ့ဒီ business owner တွေကို target ထားဆိုကျွန်တော်တို့က formally ပြောဖို့လိုမယ်လားဒါမှမဟုတ်လဲကျွန်တော်တို့ဘယ်လိုမျိုးပြောမလဲပေါ့နော်အဓိကကတော့ကို customer ကိုသိမှာပဲကျွန်တော်တို့သူ့ကိုဘယ်လိုမျိုးပြောအောင်မလဲဆိုတော့ကျွန်တော်တို့သိမှာပေါ့နော်ကျွန်တော်လူတယောက်ကိုစကားပြောလို့ပဲပေါ့နော်အရင်ဆုံးကိုဘာပြောမလဲဆိုတာသိဖို့လိုပဲပေါ့နော်ကိုဘာပြောမလဲအဓိကကိုပြောချင်တဲ့အကြောင်းအရာဘာလဲဆိုတာတစ်ချက်သိဖို့လိုပဲနံပါတ်2ချက်ကအဓိကကကိုပြောချင်တဲ့သူကဘယ်သူလဲဆိုတော့ကျွန်တော်သိဖို့လိုပဲဒါနံပါတ်2ချက်ပေါ့နော်3အဲ့မှာကျွန်တော်တို့ကကိုပြောချင်တဲ့အကြောင်းအရာရှိမယ်ကိုပြောချင်တဲ့သူရှိမယ်အဲ့နှစ်ခုကျွန်တော် link ချိတ်ပေးမယ့်အရာတော့ဒီ brand owner voice လို့ခေါ်တဲ့အဓိကကျွန်တော်တို့ဘယ်လိုမျိုး communication လုပ်လဲဆိုတဲ့ကိစ္စတစ်ခုဖြစ်ပါတယ်နောက်တစ်ခုကကြောင့် platform ပေါ့နော်ဆိုတော့ platform နဲ့ channel တွေကျွန်တော်သိထားဖို့လိုတယ်ဘယ် platform ပေါ်မှာကျွန်တော်တင်လဲပေါ့နော်ဟို Facebook မှာဆိုရင်တော့ကျွန်တော်စာအရှိရေးလို့ရတယ်
article ပုံစံမျိုးရေးလို့ရတယ်ဒါပေမဲ့ Instagram ဟာမျိုးမှာဆိုရင်ကျွန်တော်တို့ကစာအကန့်အသတ်ရှိရပေါ့နော်ဒီစကားလုံးရေ workout ဒီအကန့်အသတ်ရှိရဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ infographic တွေပဲသုံးကြများတယ်ဒီ Instagram မှာဆိုရင်ပုံတွေသုံးတာများတယ်ပေါ့နော် TikTok မှာတင်မယ်ဆိုရင်ကျွန်တော်တို့က video တင်ဖို့လုပ်ဖို့လိုလိမ့်မယ်အဲ့တော့ဒီ channel တွေကိုသိထားမှကျွန်တော်တို့ကဘယ်လိုမျိုး content type လုပ်ဟိုပေါ့နော် content type ကိုသွားရမလဲဆိုတော့ကျွန်တော်တို့သိမှာပေါ့နော်အဲ့ content type ပုံဒီပြီးကျွန်တော်တို့ရေးတဲ့ပုံစံနဲ့ကွာခြားမှုတွေရှိနေတယ်ပေါ့နော်အဲ့တော့ဒါကကျွန်တော်တို့မရေးခင်အကြောင်းအရာအချက်တွေပေါ့နော်ကျွန်တော်ဒါလေးကိုနည်းနည်းသိထားဖို့လိုရယ်နားလည်ထားဖို့လိုပါတယ်ဆိုတော့နောက်တစ်ခုကကျွန်တော် writing process ပေါ့နော်အဲ့တော့ကျွန်တော်ဒီမရေးခင်မှာကိစ္စတွေပြောပြီးဒီရှမ်းမှာကျွန်တော်ရေးတော့မယ်ပေါ့နော်ရေးတော့မယ်ဆိုရင်ကျွန်တော်တစ်ချက် goals ပေါ့နော်ဒီ content တစ်ခုရေးတော့မယ်ဆိုရင်အဲ့ content ကဘယ်အတွက်ရေးတာလဲအချိန်မှာကျွန်တော် strategy ချထားပြီးသွားရင်အဲ့ strategy နဲ့အောက်ကဆင်းလာမယ် goals ကဒီ content ရဲ့ goals ကဘာဖြစ်မလဲအဲ့တော့ဒီ strategy မှာချထားတဲ့ goals နဲ့ကျွန်တော်တူရမယ်ပေါ့နော်တူရမယ်ဆိုတာထက် align ဖြစ်ဖို့လိုတယ်ပေါ့နော်အဓိကအားဖြင့်ကိုယ့်ရဲ့ content ကဒီ just awareness ပဲလားဒါဆိုရင်ကျွန်တော် awareness ကိုဦးစားပေး focus လုပ်ပြီးတော့ကျွန်တော်တို့ရေးမယ်ပေါ့နော်ဒါမှမဟုတ်ပဲကျွန်တော်တို့က sales touch နေတာဒါဆိုရင်ကျွန်တော်တို့ offer ကျွန်တော်ပေးမဲ့ဒီ offer ကိုကျွန်တော်တို့ကတေချာလေးဒီ customer တွေနားလည်အောင် audience တွေနားလည်အောင်ကျွန်တော်တို့ထိထိမိမိနဲ့ရေးမယ်ပေါ့ဒါမှမဟုတ်လေကျွန်တော်တို့ကcustomer တွေကိုဒီ form ဖြည့်သွားစေချင်တာလားဒါမှမဟုတ်လေ engage တစ်ခုလုပ်သွားစေချင် mention ခေါ်စေချင်တာလားကျွန်တော်တစ်ခုလုပ်သွားစေချင်တယ်ဆိုရင် engagement နဲ့ပတ်သက်တဲ့ဒီ keywords တွေကျွန်တော်တို့သုံးဖို့လိုတယ်ပေါ့အဲ့တော့ကိုယ့်ရဲ့ content ကအနည်းဆုံးတော့ကျွန်တော်တို့ဒီ buyer journey stage 3ခုမှာဘယ် journey အတွက်ကျွန်တော်တို့ရေးလဲဆိုတော့ကျွန်တော်တို့သိထားဖို့လိုရယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့သိထားဖို့လိုရယ်အရင်ဆုံးတစ်ချက်နံပါတ်1 goals လိုတယ်နံပါတ်2ချက်က base idea ပေါ့နော်အဓိကဒီ content တစ်ခုလုံးကျွန်တော်တို့မရေးခင်ဒီ content ကဘယ်လိုမျိုးပုံစံဖြစ်သွားမှာလဲဆိုတော့ကျွန်တော်တို့မြင်အောင်ကြည့်ဖို့လိုရယ်ကျွန်တော် content ရေးတဲ့အခါမှာဆိုလည်းအဲ့လိုပဲကျွန်တော်စဉ်းစားရပေါ့နော်အဲ့တော့ content တစ်ခုကိုကျွန်တော်တို့ကမရေးခင်ဒီ content က Facebook ပေါ်မှာဆိုရင်ဘယ်လိုမျိုးဖြစ်နေမှာလဲကျွန်တော်မြင်အောင်ကြည့်ဖို့လိုစိတ်ကူးယဉ်ကြည့်ဖို့လိုရယ် okay ပုံလေးကဒီလိုမျိုးဖြစ်ချင်တာစာလေးကိုဒီလိုမျိုးရေးချင်တာ headline လေးကဒီလိုမျိုးရေးချင်တာbody လေးကိုဒီလိုလေးချင်တာ call to action ကဘာထည့်မှာကျွန်တော်အရင်ဆုံးအသေးစိတ်မရေးခင်ပေါ့နော်ဒီ content တစ်ခုလုံးကိုကျွန်တော်တို့ကဒီအစအဆုံးမြင်အောင်ကြည့်လိုက်ဖို့လိုတယ်ဒီမှာရေးတဲ့အဆင့်မရောက်သေးဘူးပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့ဒီဘယ်လောက်ထိကျွန်တော်တို့ဒီမြင်အောင်ကြည့်ဖို့လိုလဲဆိုရင်နောက်ဆုံးပုံထွက်လာရင်တော့ဘယ်လိုမျိုးပုံနဲ့ကျွန်တော်ကလုပ်ချင်တာလဲဆိုတာမျိုးကျွန်တော်တို့ဘက်ကနေပြီးတော့ဒီ imaging လုပ်ချင်လို့ဒီပေါ့နော်စိတ်ကူးယဉ်ကြည့်လို့ရတယ်ပေါ့နော်အဲ့တော့စိတ်ကူးယဉ်ကြည့်ဖို့လိုရဒီ big idea တစ်ခုလုံးကျွန်တော်တို့ကခြုံပြီးတော့ကျွန်တော်တို့စဉ်းစားထားဖို့လိုရပေါ့နော်အဲ့တော့ဒါကနံပါတ်1အချက်ပါနော်အဲ့တော့နံပါတ်2အချက်ပေါ့နော်နံပါတ်3ချက်ကဘာလဲဆိုရင်ကျွန်တော်တို့ရေးချင်တဲ့အကြောင်းအရာက focus on the thing ပေါ့နော်ဆိုလိုချင်တာကကိုရေးချင်တဲ့အကြောင်းအရာတစ်ခုတည်းကိုပဲ focus လုပ်ဖို့လိုပါတယ်အဲ့တော့ဆိုလိုချင်တာက phone brand တစ်ခုရေးတော့မှာဆိုရင်အဲ့ phone brand ရဲ့ camera အကြောင်းရေးချင်တာလားဒါမှမဟုတ်လဲ SOC အကြောင်းရေးတာဒါမှမဟုတ်လဲကျွန်တော် RAM အကြောင်းရေးမှာဒါမှမဟုတ်လဲကျွန်တော် game ဆော့လို့ရရဆိုတဲ့အကြောင်းရေးမှာလားအဲ့တော့ကျွန်တော်တို့မှာ product မှာချိတဲ့ benefits တွေကအများကြီးပဲပေါ့နော်ဟိုပြီးဒီ cream လေးနဲ့လို့ wet ချန်လည်းပျောက်တယ်အသားရည်လည်းလှတယ်ဟိုအတင်းတွေလည်းပျောက်တယ်အဲ့လိုမျိုးကျွန်တော်တို့အများကြီးရှိတဲ့ benefits အများကြီးရှိတဲ့ product တွေဆိုရင်ကျွန်တော်တို့ကအဲ့လိုအများကြီးရှိတဲ့ဟာလေကျွန်တော်တချို့ post တွေမှာရေးရတာမှန်ဆိုမဲ့အဓိကဖြစ်နိုင်မယ်ဆိုရင်တော့တစ်ခုတည်းကိုပဲ emphasize လုပ်တင်တယ်ပေါ့နော်အဓိက wet ချန်ပျောက်တယ်ဆိုလဲ wet ချန်ပျောက်တယ်ဆိုတော့ကိစ္စတစ်ခုတွေကိုကျွန်တော်တို့ကတေချာဖွဖွနဲ့ဒီပေါ့နော် customer နားလည်အောင်ထိထိမိမိရေးနိုင်ဖို့လိုတယ်ဒါမှမဟုတ်လဲကျွန်တော်တို့ကအသားဖြူစေရဆိုလဲအသားဖြူစေတဲ့အကြောင်းတွေ focus လုပ်ပြီးတော့ကျွန်တော်တို့အဓိကတော့ကျွန်တော်တို့ရေးစရာအရင်များပြီး content ရအရင်ရှေ့ဝိုင်းကြတယ်ကျွန်တော်တို့ကတချို့ customer တွေ audience တွေနဲ့ဒီအရင် boring ဖြစ်ဖို့ကောင်းတယ်ပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်တို့ကထိထိမိမိနဲ့ကျွန်တော်တို့ low in to ရှင်းပဲကျွန်တော်တို့ရေးလို့ရတယ်နောက်တစ်ခုကတော့ headline tagline ပေါ့နော်အဲ့တော့ headline tagline လုပ်တဲ့အခါမှာကျွန်တော်တို့ဖြစ်နိုင်မယ်ဆိုရင်တော့ကျွန်တော်တို့ content ရဲ့ဒီပေါ့နော်ဘယ်လိုပြောမလဲဒီခေါင်းစဉ်ကိုကျွန်တော်တို့က2ခု3ခုလောက်စဉ်းစားထားတယ်နှစ်ခုသုံးခုလောက်စဉ်းစားပြီးမှကိုကြိုက်တဲ့ဆိုတာတဲ့အကောင်းဆုံးဖြစ်နိုင်မယ်ဆိုတော့ဒီ headline tagline ကိုကျွန်တော်တို့စဉ်းစားပြီးတော့ကျွန်တော်တို့ရေးတင်တယ်အဲ့တော့အရင်ဆုံးနံပါတ်1ကိုဒီကိုရဲ့ content ရဲ့ goal ကိုသိမယ်နောက်တစ်ခုကဒီ content တစ်ခုလုံးကိုကျွန်တော်မြင်ကြည့်ဖို့လိုတယ်နောက်တစ်ခုကဒီကိုရဲ့ product တစ်ခုနဲ့မှာတက်တဲ့ဒီအကြောင်းတစ်ခုကိုကျွန်တော် focus လုပ်ပြီးတော့ရေးမယ်ပြီးတော့ headline တွေထုတ်မယ်ပြီးတော့ကျွန်တော် formula concept story ပေါ့အဲ့တော့ဒီ body မှာရေးမဲ့ကိစ္စကတော့ကျွန်တော်တို့က formula နဲ့ရေးမလားဒါမှမဟုတ်လဲကျွန်တော်တို့ concept နဲ့ရေးမလား concept ဆိုတာကကျွန်တော်တို့ဒီကိုလောက်ထားတဲ့ concept တစ်ခုပေါ့နော်အဲ့လိုမျိုးဟာရှိမယ်နောက်တစ်ခုကကျွန်တော် story နဲ့ရေးမလားဒါမှမဟုတ်လဲ story ဆိုတာကျွန်တော်ရှေ့မှာ storytelling အကြောင်းပြောထားပြီးသားပါနော်အဲ့တော့ story တစ်ခုတိဆောက်ပြီးတော့ကျွန်တော်တို့ရေးမလားပေါ့နော်အဲ့လိုမျိုးရှိတယ်ကျွန်တော်ကတော့ဘာမှမသုံးအဓိကတော့ကိုရေးချင်တဲ့အတိုင်းရေးတယ်ပေါ့ feel အောင်ရေး feel လာရေးအဓိကတော့ formula လို့ပြောရင်တော့ပုံမှန်လိုက်ပဲပေါ့နော်ဒီ
ဒီ customer တွေကိုကျွန်တော်တို့ကဒီ pain and point ကိုအဓိကထားပြီးတော့ပြောတဲ့ပုံစံမျိုးပေါ့နော်အဲ formula ကိုသုံးတယ်ဆိုတာထက်ကိုရေးတဲ့ပုံစံ formula ပုံစံဖြစ်သွားတာပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော်တို့ဖြစ်တဲ့ရေးတာကြရင်ဖြစ်တယ်အဲ့တော့ beginner တွေအနေနဲ့ဆိုရင်တော့ကျွန်တော်တို့ formula သုံးစေချင်တယ်formula တွေကတော့အများကြီးရှိရပေါ့နော်BBA တို့ပါဆိုတော့စသဖြင့်ကျွန်တော်တို့ formula အများကြီးရှိGoogle မှာလည်းကျွန်တော်တို့ရှာကြည့်လို့ရတယ်အဲ့ဒီတိုင်းကျွန်တော်တို့ရေးလို့ရတယ်ဒါမှမဟုတ်လည်းကျွန်တော်တို့ကိုရေးချင်တဲ့ပုံစံရှိရတယ်လေကိုရေးချင်တဲ့အတိုင်းရေးလို့ရတယ်ပေါ့နော်ဒီ concept တစ်ခုတိစောက်ပြီးပေါ့နော်အဲ့တော့နောက်တစ်ခုကကျတော့ဗာလဲဆို clear communication ပေါ့နော်ကိုပြောချင်တဲ့အကြောင်းအရာကိုပြောချင်တဲ့သူကိုသူနားလည်နိုင်ဖို့လိုတယ်အဲ့တော့အရန်ပေါ့နော်ဖွဲ့နှွယ်ပြီးရေးမယ်ဆိုလည်းကျွန်တော် clear communication မဖြစ်နိုင်ဘူးအဲ့အတွက်ကြောင့်ကျွန်တော်တို့ကဒီကိုက communication လုပ်နေရဆိုတော့အဓိကအားဖြင့်သိထားဖို့လိုတယ်အဓိက customer audience ကိုပြောတာကိုနားလည်သွားဖို့လိုတယ်ကိုပြောတာကိုကြိုက်သွားဖို့လိုတယ်ကိုပြောတာကို okay ဒီ brand ကဒါမျိုးရှိရယ် okay ငါဝယ်ကြည့်အောင်ပါပဲငါစမ်းသုံးကြည့်အောင်ပါပဲဆိုတာမျိုးကျွန်တော်ဖြစ်သွားဖို့လိုတယ်ဒီ content ကြီးက mind လိုက်တာဆိုပြီးတော့ရက်သွားတယ်ကျွန်တော်တို့အဆင်မပြေဘူးပေါ့နော်အဲ့တော့ဒီအဓိကအဖြစ်ကျွန်တော်လိုစီခြင်းတဲ့ goals ရှိတယ်အဲ့ goals ကိုပြည့်မီဖို့လိုပါတယ်လျော် call to action ပေါ့နော် call to action ကဈေးဝယ်သွားစေချင်တာဒါမှမဟုတ်လေ link form မှာဖြစ်သွားစေချင်တာဒါမှမဟုတ်လေကျွန်တော်တို့mention ခေါ်သွားစေချင်တာအဲ့တော့ဒီ clear ဒီ call to action ကခေါ်ထားပြီးသွားပြီဆိုတော့အဲ့ call to action အတိုင်းဖြစ်လာပေါ့နော်မဖြစ်ဘူးဆိုရင်ကျွန်တော်တို့ကဒီ content ကတချို့ဟာတွေမှာအားနည်းချက်ရှိပြီလို့ကျွန်တော်ပြောလို့ရတယ်နောက်တစ်ခုက measurement ကို goal နဲ့ကိုက်ညီမှုရှိရလားပေါ့နော်အဲ့လိုမျိုးရှိရအဲ့တော့marketing strategy ကကောင်းလိုက်တာပေါ့နော် content ရေးထားမိုက်လိုက်တာဆိုတာနဲ့မလုံလောက်ဘူးပေါ့နော်ကိုသွားခြင်းနဲ့ goal နဲ့တကယ်ရတဲ့ result ကကျွန်တော်တိုက်ဆိုင်မှုရှိလားတိုက်ဆိုင်မှုရှိတယ်ဆိုတာလေပြည့်မီမှုရှိလားပေါ့နော်အဲ့ဒါကိုကျွန်တော်သိထားဖို့လိုတယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့ content ကောင်းတစ်ခုမဖြစ်နိုင်ဘူးပေါ့နော်အဲ့ဒါကျွန်တော်ရှိမယ်အဲ့တော့ content ရေးတဲ့အခါမှာကျွန်တော်မလုပ်တဲ့ဟာလေးလည်းရှိရပေါ့နော်ကျွန်တော်ဒါကတော့အချိန်မှာလည်း video တစ်ခုလောက်ထားပြီးသားရှိရဒီနေ့မှာကျွန်တော်ကြုံကြိုက်လို့တစ်ခါလေးထည့်ပြီးတော့ပြောလိုက်ပါတယ်အဲ့တော့အဓိကအားဖြင့် emoji တွေအများကြီးမသုံးဖို့လိုမယ်เนาะ emoji တွေကျွန်တော်တို့တချို့ brand တွေဆိုရင် emoji ကြောင့်မထည့်ကြဘူးပေါ့နော်အဲ့ဒါမထည့်သုံးတာမျိုးမကြိုက်တာမျိုးရှိတယ်အဲ့တော့ emoji တွေကိုကျွန်တော်တို့အများကြီးမထည့်ဖို့လိုတယ်လိုအပ်တာလောက်ပဲထည့်ပေါ့နော်နောက်တစ်ခုက forward ချက်ကိုကြပြအရန်ဆန်တာမျိုးပေါ့နော်ကျွန်တော်တို့ကဒီစာပေဖွင့်နှံမှုတွေလုပ်တာမျိုးမဟုတ်ဘူးအဓိကဈေးရောက်မှာ communication လုပ်မှာ marketing communication လုပ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ forward အရန်ဖြစ်နေတာမျိုးထက်ဆိုင်ရင်အဓိကထိထိမိမိနဲ့ကိုပြောချင်တဲ့ဟာကိုသဘောပေါက်သွားမယ်ဆိုရင်ရတယ်အဓိကပေါ့နော်ဆိုတော့အရင် poetic ဖြစ်သွားတဲ့အခါမှာ poetic ဆိုတာကျွန်တော်ကအဓိကအဖြစ်နားလည်အောင်ပြောလိုက်တာပေါ့နော်အရင်ကြပြဆန်းတာအရင်စာလက်တန်ပေးတဲ့ရေးနေရမျိုးပေါ့နော်အဲ့လိုမျိုးအရင် storytelling လုပ်နေရမျိုးပေါ့နော်အဲ့ဒါကြီးကကျွန်တော်တို့ brand အကြီးတွေဆိုသိပ္ပံနာမရှိဘူးတကယ် SME တွေကြောင့်ပေါ့နော်အရင်ပေါ့နော်နဲ့တိုင်ပတ်တယ်ပေါ့နော်တိတ်ပြီးအသုံးမဝင်ဘူးပေါ့နော်အဲ့လိုမျိုးကျွန်တော်အမြင်ရတော့အဲ့လိုမျိုးခံစားမှုရှိတယ်အဲ့အတွက်ကြောင့်ကိုလုပ်ချင်တဲ့အရာကိုပဲ communication ကောင်းအောင်လုပ်ပြီးတော့တကယ် content တိစောက်ဖို့လိုတယ်ပေါ့နော်ဆိုတော့နောက်တစ်ခုကကျတော့ခွဲခြားမှုတွေမလုပ်ဖို့လိုတယ်အဲ့လိုဆိုရင်ဒါကဘာလို့ထည့်ပြီးတော့ပြောလဲဆိုရင်လူမျိုးရေးခွဲခြားမှုတွေဘာသာရေးခွဲခြားမှုတွေနောက်တစ်ခုအသားရောင်ခွဲခြားမှုတွေပေါ့နော်အဲ့လိုမျိုးဟာကျွန်တော်မလုပ်ဖို့လိုတယ်အဓိကအဖြစ်ကျွန်တော် platform တွေကဒီဟာတွေကိုကျွန်တော်တို့ value ထားတယ်ပေါ့နော်ဥပမာ Facebook ဆိုရင်တို့အသားရောင်ခွဲခြားမှုတွေလူမျိုးရေးခွဲခြားမှုတွေကျွန်တော်တို့မကြိုက်ဘူးပေါ့နော်အဲ့လိုမျိုးဟာတွေတင်နေဆိုရင်ကျွန်တော်တို့ပါသွားတယ်ဆိုရင်ကိုယ့်ရဲ့ content ပါသွားပြီဆိုရင်ကိုယ့်ရဲ့ page ကိုတခုထိရခိုက်နိုင်တယ်ပေါ့နော်အဲ့တော့ကြောင့်ကျွန်တော်တို့အဲ့လိုမျိုးဟာတွေမသုံးဖို့လိုတယ်အထူးသဖြင့် positive ဖြစ်ဖို့လိုပဲပေါ့နော်နောက်တစ်ခုက link back trend ပေါ့နော်အဲ့တော့မကောင်းတဲ့ trend တွေနောက်ကိုမလိုက်ဖို့လိုပဲပေါ့နော်ဥပမာဖြင့်ဒီအောက်လုံးတွေဖြစ်တဲ့18 plus တို့အဲ့လိုမျိုးဟာတွေကကိုယ့် product နဲ့မကိုက်ဘူးဆိုရင်ကျွန်တော်တို့မလိုက်တင်ဘူးပေါ့နော်ကိုယ့်ရဲ့ brand ကဒီလိင်ပညာရေးလိင်ပညာနဲ့ပတ်သက်တဲ့ဟာတွေလုပ်နေတဲ့ဟာဆိုရင်တော့ကျွန်တော်တို့အဲ့လိုမျိုးဟာတွေလုပ်လို့တင်တယ်ဒါပေမဲ့တချို့brand တွေဆိုရင်တော့အဲ့လိုမျိုးဟာတွေနောက်ကိုမလိုက်တင်ဘူးပေါ့နော်အဲကျွန်တော်တစ်ချက်သိထားဖို့လိုတယ်နောက်တစ်ခုကတခြား content တွေကို copy မကူးဖို့ပေါ့နော်ဆိုတော့ကူးမချဖို့လိုတယ်ဒါတော့ကျွန်တော်တို့သိပြီးသားကိစ္စဖြစ်မှာပါအဲ့တော့နောက်တစ်ခုက brand guide ပေါ့နော်ဆိုတော့ brand guide တွေအကြောင်းကျွန်တော်တို့သိထားဖို့လိုတယ်ဆိုတော့ဒီ brand မှာသုံးတဲ့စကားလုံးမသုံးကျင်တဲ့စကားလုံးဆိုတာတချို့brand တွေမှာရှိတတ်တယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့နည်းနည်းပါသိထားဖို့လိုတယ်ပြီးအဲ့တိုင်းကျွန်တော်တို့ focus လုပ်ဖို့လိုတယ်ပေါ့နော်ဆိုတော့နောက်တစ်ခုကတော့ don't be too general ပေါ့နော်ဆိုတော့ကို content ကကျွန်တော်တို့ပေါ့နော်ဆိုလိုချင်တာကတော့ဒီ Google ကရှာထားပြီးတော့ဘာသာပြန်ရေးထားပြီးတော့သိမလားအဖြန့်မဲ့ရေးထားတဲ့ပုံစံမျိုးမဖြစ်သင့်ဘူးပေါ့နော်ဒါကတော့ကျွန်တော်မလုပ်သင့်ဘူးလို့ကျွန်တော်ယူဆတယ်အထူးသဖြင့်ကိုယ့်ရဲ့ brand နဲ့ပတ်သက်ပြီး insight တွေဖြစ်နေရမယ် insight တွေပါရမယ်ပေါ့နော်ကိုယ့် brand ဘာကောင်းတာလဲဘာဆိုအဓိကဘာကောင်းတာလဲပေါ့နော်ဘယ်နေရာမှာအသုံးဝင်တာလဲcustomer တွေကိုဘာ value ပေးနိုင်လဲကျွန်တော်ဒါကိုအဓိကထားပြီးတော့ focus လုပ်ဖို့လိုရယ်
တကယ်လို့ဒါကိုက knowledge sharing နေရေးမယ် awareness တွေရေးမယ်ဆိုရင်တော့မှကို product နဲ့အနည်းဆက်ဆုံးတူမဲ့အကြောင်းအရာကိုပြန်ပြောင်းပြီးတော့ကျွန်တော်တို့ရေးဖို့လိုတယ်ကိုယ့်ရဲ့ brand ကကိုယ့်ရဲ့ product ကဘာတွေ service ပေးလဲ provide လုပ်ပေးလဲဆိုတာနဲ့အနည်းဆက်ဆုံးကျွန်တော်တို့ quality ဖြစ်အောင်ကျွန်တော်တို့လုပ်တင်တယ်မဟုတ်ဘဲနဲ့ကြာကျွန်တော်တို့အရန် general ဖြစ်ပြီးတော့ဒီ content တွေကတခြားနေရာမှာသွားရှာလဲရနေရဆိုတာမျိုးပေါ့နော်အဲ့တော့စကားလုံးတစ်လုံးရှိရင်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဖတ်လိုက်တဲ့ content ကအမျိုးအစားကကျွန်တော်တို့ page မှာပဲရှိရမယ်တခြား page မှာဒီလိုမျိုး content မျိုးမရှိရအောင်ဆိုရမယ်ဒီလို content မျိုးကျွန်တော်တို့ပေါ့နော်တခြား page မှာသွားရှာလို့မရဘူးဆိုတာမျိုးကျွန်တော်တို့ဖြစ်ရမယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့က insight ဖြစ်တယ်လို့ပြောလို့ရတယ်နောက်တစ်ခုက customer တွေလည်းပို့ပြီးတော့ value ဖြစ်တယ်ပေါ့နော်အဲ့တော့Google မှာတာမန်ရှာလို့ရတဲ့ကိစ္စ information တွေကြောင့်ကျွန်တော်တို့ဘယ်လိုပြောမလဲ Google မှာသွားရှာတာမှာပေါ့ဒီမှာလာပြီးဖတ်မနေတော့လေဆိုတော့အဲ့လိုမျိုးဟာရှိတယ်နောက်တစ်ခုက trend တွေအဲ့တော့ကျွန်တော်ရှေ့မှာပြောထားသလိုပဲtrend ဖြစ်တဲ့နောက်တွေနောက်တောက်လျှောက်လိုက်တဲ့အခါမျိုးကြရင်ကျွန်တော် NA ဖြစ်နိုင်တယ်ပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်တို့လိုက်တဲ့ဟာကိုပဲ like ကျွန်တော်မလိုက်တဲ့ဟာဆိုလည်းကျွန်တော်မလိုက်သင့်ဘူးပေါ့နော်အဲ့တော့ trend တွေနဲ့ပတ်သက်တဲ့ဒီ content တစ်ခုလည်းကျွန်တော်ဒီ YouTube short မှာကျွန်တော်တင်ပေးထားပြီပေါ့နော်တစ်ချက်ကျွန်တော်ကြည့်လို့ရတယ်ဆိုတော့နောက်တစ်ခုက don't attack the other brands ပေါ့နော်အဲ့တော့ကျွန်တော်ရဲ့အဓိကအားဖြင့်အမြင်ရတော့တခြား brand တွေကိုတိုက်ခိုက်ပြီးတော့ကျွန်တော်တို့ content တွေကိုမလုပ်သင့်ဘူးဒါမှမဟုတ်တချို့ brand တွေလည်းလုပ်တယ်ပေါ့နော်ဒါကတော့ဥပမာဖြင့်brand တွေတော့ကျွန်တော်ထည့်မပြောတော့ဘူးပေါ့နော်ဆိုတော့ brand တွေဆိုရင်ကျွန်တော်လောက်ကြမျိုးရှိတယ်brand တစ်ခု brand ကိုခနဲ့ပြီးတော့ဒါနိုင်ငံတကာမှာလုပ်တယ်ပေါ့နော်ဆိုတော့နိုင်ငံတကာမှာလုပ်တယ်ဒါကတိတ်တော့ပြဿနာဒါပေမဲ့တချို့ brand တွေကြောင့်တိတ်မကြိုက်ဘူးပေါ့နော်ဆိုတော့ conflict တွေဖြစ်နိုင်တယ်အဲ့အတွက်ကြောင့်management ကလုပ်ခိုင်းတယ်ဆိုတော့လုပ်ပါတော့ဒါပေမဲ့ကိုယ့်ဘက်ကနေပြီးတော့စပြီးတော့မလုပ်နိုင်ပေါ့နော်အဲ့လိုမျိုးဟာရှိပါတယ်ကြည့်အားလုံးဒါလေးရတော့ကျွန်တော်တို့ step by step content writing process လေးဖြစ်ပါတယ်ဒီလိုမိသားရှင်ကျွန်တော်ပြထားလိုက်ရတယ်အဲ့လိုကျေးဇူးတင်ပါတယ်